လုံးလုံးရင်ထွက်လာရင်ဘရောမှမကြော်စေရအောင်ကျမကအလုပ်ကြိုးစားတဲ့ workaholic တယောက်ကျမလိုအရေးချင်းရှိတဲ့မျိုးသမီးတယောက်အနေနဲ့အရာရာကိုအဆင်ပြေအောင်လှုပ်ဆောင်နိုင်တယ်ဒါပေမဲ့အမြဲတမ်းအဲ့လိုတော့မဟုတ်ခဲ့ဘူးဂျာပါမရှိခင်ကမီတင်နေပြက်ဖိုင်နေပြက်အလုပ်တွေအကုန်လုံးလဲရက်ရက်မီးပြက်ပြီဆိုလို့ရှင်လေဘာအလုံးမှမလုပ်ရတော့ဘူးခုလိုပဲစိတ်ပြက်လက်ပြက်ထိုင်းနေတာအခုတော့ကျမအမြဲတမ်း on နေအလုပ်တိုင်းကချုံမွေးတယ်နည်းနည်းခင်းနိုင်အေဂျင့်နဲ့ဘာပါပါဝါကျမပေါ့ထက်မြက်ထွန်းတောင်းစီရလေဒါပါဖောက်ဝါဒါပါဖောက်ဝါဒါပါဖောက်ဝါဒါပါပါဝါပေးရတဲ့ဈေးတက်ပိုကောင်းတဲ့အရေးသွင်းနဲ့ဝန်ဆောင်မှုပေးတယ်ဒါပါပါဝါ5 year full warranty နဲ့5 year free service ပေးထားတယ် principal ကတိုက်ရိုက်ဖွင့်လှစ်ထားတဲ့ local service center ကလည်းရှိတော့တာဝန်ယူမှုအပြည့်ရှိတာပေါ့ hard life good life hard life double life why choose hard life choose double life double power